season လှလိုက်တာဖျားသခင်ရဲ့လက်ရညနေခင်းအလှကငါ့ကိုချစ်တဲ့သူ့ရဲ့ကြီးမားတဲ့မြတ်တာကိုသတိရစေတယ်နင့်ကိုကောပဲအေးအရာအလုံးကိုဖန်ဆင်းတဲ့ဖျားကငါ့ကိုသိတယ်ဟုတ်လားမယုံနိုင်ဘူးဖျားသခင်ကကောင်းတဲ့သူတွေကိုပဲချစ်တာမဟုတ်လားကျမတော့မပါနိုင်ဘူး Rivka တို့ကိုသခင်သုံးနှစ်တာသွန်သင်ခဲ့တုန်းကနင်သာရှိခဲ့ရင် Prophet ယေရှုလား ရှပီယာ မဂဒလာမာရီသူ့အကြောင်းပြောပြပါလားဟုတ်တယ်ကျမတို့ကိုပြောပြမယ် ဝင်ပါအေးဟိုးအစကနေပြောရမယ်ဆိုရင် ယေရှုနဲ့စတွေ့တဲ့ချိန်ကလား မဟုတ်ဘူးယေရှုအကြောင်းကိုနားလည်ခြင်းတမန်ကျမ်းစာကဘယ်လိုပြောထားလဲဆိုတာသိနားလည်မှဖြစ်မယ်အစဦးမှာဖျားသခင်ကကောင်းကင်မြေကြီးတစ်ပင်ကြီးငှက်သတ္တဝါအလုံးကိုဖန်ဆင်းတယ်လို့တမန်ကျမ်းစာကပြောတယ်ဖျားသခင်ကမြေမှုန့်နဲ့ပထမဆုံးလူသားကိုဖန်ဆင်းတယ်လူရဲ့နှာခေါင်းထဲကိုဇီဝအသက်မှုတ်သွင်းပြီးလူဟာအသက်ရှင်တဲ့သတ္တဝါဖြစ်လာတယ်ပထမဆုံးသောလူယောက်ျားရဲ့နာမည်ကတော့အာဒမ်ဖြစ်တယ်ဖျားသခင်ကလူယောက်ျားဟာတယောက်တည်းမနေကောင်းဘူးသူနဲ့တင့်တော်တဲ့အထောက်အမကိုငါလုပ်အောင်မယ်လို့ပြောတယ်အဲ့ဒီတော့ဖျားသခင်ကအာဒမ်ရဲ့နံရိုးကိုယူပြီးအေဝဆိုတဲ့မိန်းမကိုဖန်ဆင်းတယ်ဖျားသခင်ကအာဒမ်ရဲ့အရာတွေကိုအုပ်စိုးဖို့အခွင့်အာဏာပေးတယ်အာဒမ်နဲ့အေဝဟာဖျားသခင်ပြင်ဆင်ပေးတဲ့အေဒင်ဥယျာဉ်ကြီးထဲမှာဖျားသခင်ရဲ့မျက်မှောက်တော်မှာနေထိုင်ခဲ့ကြတယ်ဖျားသခင်ဟာသူတို့နဲ့အတူဥယျာဉ်ထဲမှာစကားပြောတယ်၊သွားလာတယ်၊နာကျင်ခြင်း၊ဝမ်းနည်းခြင်း၊သိခြင်းဆိုတာလည်းမရှိခဲ့ဘူးဖျားသခင်ကအာဒမ်ကိုကောင်းမကောင်းသိကျွမ်းရာအပင်တစ်ပင်ရဲ့အသီးကလွဲပြီးကျန်တဲ့အပင်တွေကအသီးတွေအားလုံးကိုစားနိုင်တယ်။တားမြစ်ထားတဲ့အပင်ကအသီးကိုစားရင်တော့အမှန်တကယ်သိမယ်လို့ပြောတယ်။ဒါပေမဲ့တနေ့မှာစာတန်ကအေဝါကိုသွေးဆောင်ဖျားယောင်းခဲ့တယ်။အေဝါဟာအသီးကိုယူပြီးစားလိုက်တယ်။ပြီးတော့အတူရှိနေတဲ့သူ့ခင်ပွန်းကိုလည်းကျွေးတယ်။အာဒမ်ကလည်းစားလိုက်တယ်။အာဒမ်အေဝါတို့ရဲ့ဖျားစကားကိုနားမထောင်ခြင်းအဖြစ်အားအေဒင်ဥယျာဉ်ရဲ့လှပခြင်းသူတို့နှစ်ယောက်ရဲ့ဆက်ဆံရေးသူတို့နှစ်ယောက်နဲ့ဖျားခင်ရဲ့ကြားကဆက်ဆံရေးအစရှိတဲ့လှပညီညွတ်မှုတွေကိုပျက်စီးစေခဲ့တယ်။လူယောက်ျားဟာတစ်သက်လုံးပင်ပန်းစွာလောက်ကင်စားတောက်ရမယ်။လူမိန်းမကတော့ပင်ပန်းစွာကိုယ်ဝန်ဆောင်ခြင်းဝေဒနာနဲ့ယောက်ျားရဲ့အုပ်ဆိုးခြင်းကိုဝန်ခံရမယ်လို့ဖျားခင်ကစီရင်ခဲ့တယ်။ဒါပေမဲ့တနေ့မှာမိန်းမအမျိုးနွယ်ကငွေရဲ့ခေါင်းကိုကျိတ်လိုက်မယ်လို့ဖျားခင်ကဂတိပေးခဲ့ပြန်တယ်။တမန်ကျမ်းစာမှာမြတ်တာတော်ရှင်ဖျားခင်ကသူ့ဖန်ဆင်းခြင်းကိုငကိုမူလအတိုင်းပြန်ဖြစ်စေမဲ့အစီအစဉ်ကိုလည်းဖော်ပြခဲ့တယ်။ဖျားခင်ကအစီအစဉ်တစ်စိတ်တည်းသားကိုပရောဖက်အာဗြဟံကိုဖော်ပြခဲ့တယ်။အာဗြဟံဟာဖျားခင်ကိုယုံကြည်ကိုးစားပြီးယူသည်လေးမြတ်သူဖြစ်တယ်။ဖျားသခင်ကလည်းအာဗြဟံကိုကောင်းကြီးပေးမယ်။သူ့အားဖြင့်လူမျိုးတကာကောင်းကြီးဖြစ်စေမယ်လို့ကတိပေးခဲ့တယ်။ဒီနေ့မှာဖျားသခင်ကအာဗြဟံကိုစမ်းသပ်တဲ့အနေနဲ့အာဗြဟံရဲ့တူးသီးသောသားကိုသူ့ကိုပူဇော်ဖို့တောင်းဆိုလိုက်တယ်။သူ့အမျိုးအနွယ်ကိုများပြားစေမယ်လို့ဖျားသခင်ပေးထားတဲ့ဂတိတော်ဟာဒီတူးသီးသောသားအားဖြင့်သာပြည့်စုံနိုင်မယ်ဆိုတာအာဗြဟံသိတယ်။ဒါကြောင့်သူဟာဖျားသခင်ကိုယုံကြည်ခြင်းနဲ့နာခံခဲ့တယ်။ဖျားသခင်ကအာဗြဟံသင်ရဲ့သားကိုမထိခိုက်နဲ့။သင်ဟာငါ့ကိုကြောက်ရွံ့ကြောင်းနဲ့ငါစကားကိုနာခံဖို့အသင့်ရှိတယ်ဆိုတာငါသိပြီလို့ဖျားသခင်မိန့်တော်မူတယ်။အနားမှာရှိတဲ့သိုးထီးတစ်ကောင်ကိုအာဗြဟံတွေးလိုက်တယ်။သူ့ရဲ့သားအစာသိုးထီးကိုဖျားသခင်အားပူဇော်ခဲ့တယ်။
ဖျားသခင်ကရစ်ကောင်အဖြစ်သိုးထီးတစ်ကောင်ကိုပြင်ဆင်ပေးခြင်းဟာလူတွေအတွက်သူ့အကြံစီတော်ကိုအရေးအမြတ်ပြလိုက်တာပဲဖြစ်တယ်။အပြည့်ရဲ့ကြိမ်ချင်းဖြစ်တဲ့သေခြင်းကိုခံစားရမယ်လူသားတွေအနေနဲ့ဖျားသခင်နဲ့တဖန်မိတ္တဟာယဖွဲ့နိုင်မဲ့နီလန်းကိုဒီအကြောင်းအရာအဖြစ်ဖျားသခင်ကပဲလားနာဇရက်မြို့မှာယောသတ်ဆိုတဲ့လူနဲ့လက်ထပ်ထိမ်းများဖို့ကတိပြုထားတဲ့အမျိုးသမီးငယ်လေးတစ်ယောက်ရှိတယ်။သူ့ရဲ့နာမည်ကတော့မာရီလို့ခေါ်တယ်။ထာဝရဘုရားသည်တင်းနှင့်အတူရှိတော်မူ၏တင်းသည်မြတ်စွာသောမင်္ဂလာရှိ၏မာရိမကြောက်နဲ့တင်းသည်ဘုရားသခင်ရှေ့တော်၌မျက်နှာရပြီတင်းဟာဘုရားတကူတော်နဲ့ကိုဝင်ဆောင်ပြီးသားယောက်ျားကိုဖွားမြင်လိမ့်မည်သူကိုယေရှုလို့အမည်မှဲ့ရမယ်ကျမဟာပြို့ဘလို့လို့ဖြစ်နိုင်မှာလဲတင်းဟာတန့်ရှင်းသောဝိညာဉ်တော်နဲ့ဘုရားတကူတော်အားဖြင့်ကိုဝင်ဆောင်မယ်သူဟာကြီးမြတ်သူဖြစ်ပြီးအမြင့်ဆုံးသောဘုရားသခင်ရဲ့သားတော်လို့အခေါ်ခံရလိမ့်မယ်။အမြုံမလို့အခေါ်ခံရတဲ့အသက်ကြီးပြီဖြစ်သောတင့်အမအေလိရှဘက်ဟာအခုကိုဝင်ဆောင်တာ6လရှိပြီ။ဘုရားသခင်မတတ်နိုင်တာဘာမှမရှိဘူး။ကျွန်ုပ်ဟာဘုရားရဲ့ဂျူမပါထိုစကားအတိုင်းကျမ၌ဖြစ်ပါစေ။ဒါနဲ့မာရီဟာသူ့ရဲ့ဝမ်းခွဲအမအေလိရှဘက်စီကိုအလဲပတ်သွားခဲ့တယ်အေလိရှဘက်မာရီညီမလေးအိုးဒါမှန်ပဲကိုညီမဟာမိမတကာထက်မင်္ဂလာရှိသူဖြစ်တယ်ညီမပိုက်တဲ့ကကလေးဟာလည်းတိတ်ကိုမြင့်မြတ်တယ်ဘာကြောင့်ကျမဒီလောက်ကောင်းကြီးခံစားရလဲကျမအရှင်ရဲ့မိခင်ဟာကျမစီအလဲလာတယ်ညီမရဲ့နှုတ်ဆက်တန်ကြားတာနဲ့အမပိုက်တဲ့ကကလေးတောင်ဝမ်းသာလွန်းလို့လှုပ်လာတယ်ကျမစိတ်နှလုံးဟာဖះကိုချီးမွမ်းပါတယ်ကျမရဲ့စိတ်ဝိညာဉ်ဟာလည်းရှင်လန်းဝမ်းမြောက်လက်ရှိပါတယ်ထာဝရဘုရားဟာကျမရဲ့နှိမ့်ချခြင်းကိုမြင်တော်မူပြီးနောက်တစ်ချိန်မှာကျမကိုမင်္ဂလာရှိသူလို့ခေါ်ကြလိမ့်မယ်ထိညာခဲ့တာပေါ့ဘယ်လင်မြို့မှာယေရှုကိုမွေးဖွားခဲ့တယ်။တဲခုစရာအခန်းမရှိလို့နွားစခွက်ထဲမှာပိတ်ထားခဲ့ရတယ်။ကောင်းကင်တမန်များစွာကယေရှုဖွားမြင်ခြင်းအကြောင်းကိုကြွေးကြော်ခဲ့ကြတယ်။သူငယ်တော်ကိုအရေးဖျားလှီးမင်္ဂလာပြုဖို့အချိန်ရောက်တဲ့အခါဗိမာန်တော်သို့သွားပြီးထာဝရဘုရားထံဆက်ကပ်ကြတယ်။ယေရှုလို့နာမည်မှဲ့တယ်။အဓိပ္ပာယ်ကတော့မိမိလူတို့ကိုအပြစ်မှကယ်ချွတ်မိသူဖြစ်တယ်။အဲ့ဒီအကြောင်းအရာကိုကျမကြားတဲ့အခါယေရှုကတာမန်ပရောဖက်တယောက်မဟုတ်ဘူးဆိုတာကျမသိလိုက်တယ်။ကောင်းကင်တမန်ကယေရှုကိုအမြင့်ဆုံးသောဘုရားရဲ့သားလို့ခေါ်တယ်။ဘုရားကလူမိန်းမနဲ့ဆက်ဆံမှုရှိတယ်လို့ပြောလိုက်တာတော့မဟုတ်ပါဘူးနော်။မဟုတ်ဘူး။မာရိဟာအပြိုဆိုတာသတိရပါဦး။မာရိရဲ့ကိုယ်ဝန်ဟာဘုရားသခင်ဝိညာဉ်တော်ကြောင့်ဖြစ်တယ်။ဘုရားသခင်ဟာဘာမဆိုတတ်နိုင်တယ်။ဒါကိုမယုံဘူးလားယေရှုရဲ့လူဘဝအစဟာအံ့ဩဖွယ်ရပဲကျမတို့လိုတာမန်မိန်းမတစ်ယောက်ကမွေးဖွားခဲ့ပြီမဲ့သူဟာတိတ်ကိုထူခြားတယ်အပြစ်မှနောင်နာရပါဗက်တီဇန်ခံပါဘုရားခင်တင်းပြစ်ကိုလွတ်မယ်အေလိရှဘက်ရဲ့သားဗတ္တိဇံဆရာယောဟန်ကယော်ဒန်မြစ်မှာလူတွေကိုနှစ်ချင်းပေးတဲ့အခါဘုရားခင်ကိုတော်တိုင်ကဒါကိုပြောခဲ့တယ်ငါဟာရေမာနှစ်ချင်းပေးတယ်ငါထက်သာပြီးမြင့်မြတ်တဲ့သူကြွလာလေအောင်မယ်ငါဟာသူ့ရဲ့ဖနက်ကြိုးကိုဖြေဖို့တောင်မထိုက်တန်ဘူး
သူဟာတန်ရှင်းသောဝိညာဉ်တော်နဲ့၎င်းမိနဲ့၎င်းနှစ်ချင်းပေးမယ်သူဟာကောက်တဲ့တလင်းကိုရှင်းလင်းပြီးဂျုံစပါးကိုဒီနိုင်စုသွင်းမယ် တန်ရှင်သောဝိညာဉ်တော်ကဂျိုးငှက်ကဲ့သို့ယေရှုပေါ်ကိုဆင်းသက်ခဲ့တယ်။အဲ့ဒီအခါမှာကောင်းကင်ကအတန်ကသင်သည်ငါနှစ်သက်မြတ်နိုးရာငါဤချစ်သားပေသည်ပြောခဲ့တယ်။ဗတ္တိဇံခံပြီးနောက်ယေရှုဟာလှည့်လည်တရားဟောတယ်။သူ့တရားစကားတွေကဩဇာရှိတယ်။ ဒီလူဟာမာရိရဲ့သားမဟုတ်လား ဟုတ်တာပေါ့ တိတ်တိတ်နေပါ ထာဝရဘုရားရဲ့ဝိညာဉ်တော်ဟာငါ့အပေါ်မှာတည်ပြီးဆင်းရဲသားတို့ဝမ်းမြောက်ဖွယ်သတင်းကိုပြောပြဖို့ဖန်ဆီးချုံနှောင်ခံရသူတွေလွတ်မြောက်ဖို့ကမ်းသောသူတွေမြင်ရဖို့ညှင်းဆဲခံရသူတွေကဲတင်ဖို့ဘုရားသခင်ရဲ့မင်္ဂလာသတင်းကိုပြောကြားဖို့ငါ့ကိုစေလွတ်တော်မူပြီမှန်လိုက်တာမိတ်ဆွေတို့ကြားတဲ့အတိုင်းဒီကြမ်းချက်ကဒီနေ့ပြည့်စုံပြီ ကျမ်းချက်ပြည့်စုံပြီ ကဲတင်ရှင်ပဲဒီကျမ်းချက်ကိုပြည့်စုံစေမယ်မ ဘလို့ ဟုတ် လို့ လား ပြီးသိမှာလဲ သူ့ရဲ့စကားတွေကလူတွေကိုအံ့ဩစရာဖြစ်စေခဲ့တယ်။သူ့နမိတ်လက္ခဏာတွေကြောင့်လူတွေအများကြီးယုံကြည်လာကြတယ် ဘယ်လိုလဲ သူဒီလိုဖြစ်ပြန်ပြီ ။သူဘာတူလဲ နာဇရက်မြို့ကတရားဟောဆရာယေရှုပဲ မင်္ဂလာပါ မင်္ဂလာပါ ပြန်တော့မင်းဒီကိုမလာနဲ့ ဆရာဂိမ်းဆိုင်ပါနဲ့သူ့ကိုကြည့်မိလို့ညင်ညူးသွားပါဦး မာကြီး နာဇရက်မြို့သားယေရှုကျွန်တော်တို့ကဘာလို့မလို့လဲသင်ဘယ်လိုလဲဆိုတာကျွန်တော်တို့သိတယ်သင်ဟာဖျားသားတော့ပဲ ဒိတ်ဆန်နတ်ဆိုးတွေမိန်းမတွေကထွက်သွားစမ်း သူသေသွားပြီ သူ့ကိုတက်လိုက်ပြီဟောသူ့ကိုထီတော့မယ် တန်ရှင်းမြတ်မြတ်တဲ့သူဟာဒီလိုအလုံးမျိုးမလုပ်ဘူး မာကြီးအာဗြဟံရဲ့သမီး အိုးသူပြန်ကောင်း သူ့ လာ ရော ပြီ ကကြောက်သွားပြီအော်ဆရာပဲ ဒီလူကဘာတူလဲနတ်ဆိုးတွေတောင်သူ့စကားကိုနားထောင်တယ် အော်ဆရာပဲ အံ့ဩစရာပဲ ဒါဘယ်လိုဖြစ်နိုင်မှာလဲ ။ဂျေစုပဲ။ဂျေစုပါ။ဂျေစုတင်လေ။ဂျေစုတင်လေ။ ဟ
စပြီးကျမသူ့နောက်လိုက်ဖြစ်ခဲ့တယ်ဖျားခင်နှစ်သက်တဲ့အသက်တာနဲ့အသက်ရှင်ခြင်းနဲ့နှစ်ပေါင်းများစွာကျမရှက်စိတ်နဲ့အသက်ရှင်ခဲ့ရတယ်။ယေရှုကကျမကိုအသေးရှိစေခဲ့တယ်။သူ့တကိုးတော်နဲ့ဝိညာဉ်ဆိုးတွေကိုနှင်ထုတ်ပေးခဲ့တယ်။အိုးသမီးလေး ဆိုဖီယာ ဒီနာကိုရောလှုပ်ခဲ့တဲ့အရာတွေကိုကြားသိပြီးပြီပဲ။ဟုတ်ကဲ့ဒါကြောင့်ကျမကအရာရာကိုစွန့်ပြီးသူ့နောက်လိုက်ခဲ့တာပေါ့။ဒီတော့ကျမတယောက်တည်းမဟုတ်ဘူးတို့တွေခန္ဓာစိတ်ဝိညာဉ်အရန်ကိုပင်ပန်းနွမ်းလျနေကြတယ်တို့တွေကိုဖျားခင်ထံပို့ဆောင်ပေးမဲ့သူတကယ်ကိုလိုအပ်နေပြီနှစ်ပေါင်းများစွာစိတ်ပြက်အားငယ်မှုများနဲ့ရုန်းကန်ပြီးတဲ့နောက်တို့အများစုဟာမျှော်လင့်ချက်တောင်မရှိတော့ပါဘူးဒါပေမဲ့ယေရှုရောက်တဲ့နေရာတိုင်းမှာလူတွေရဲ့မျှော်လင့်ချက်တွေပြန်လဲရှင်သန်စေခဲ့တယ်သူကဘယ်သူလဲလူငယ်လေးပါမိုးဆိုးမရဲ့အတူဒီတော်သားပါ အချင်းလူငယ်ထားလို့ ကြီးမြတ်တဲ့ prophet ငါတို့ကပေါ်ထွန်းပြီ မိမိလူမျိုးကိုကယ်တင်ဖို့ဖျားကြွလာပြီ သင်တို့ကိုချစ်တဲ့သူကိုသာချစ်ရင်ဘာအကျိုးရှိမှာလဲဆိုတဲ့သူတွေလည်းဒီလိုပဲလုပ်ကြတာပဲသင်တို့ကိုကျေးဇူးပြုတဲ့သူတွေကိုသာကျေးဇူးပြုရင်ဘာအကျိုးရှိမှာလဲဆိုတဲ့သူတွေလည်းဒီတိုင်းလုပ်ကြတာပဲဘာလို့သူ့ကိုထိတာလဲ ကိုမိန်းမကိုဘာကြောင့်အရေးလို့ပြီးစကားပြောတာလဲ စိတ်ပြက်စရာကြီး မဟုတ်ဘူးရန်သူကိုချစ်ပါကျေးဇူးပြုပါပြန်ရဖို့မမျှော်လင့်မဲချီးပါသင်တို့အကျိုးကြီးလိမ့်မယ်အမြင့်ဆုံးသောဖခင်ရဲ့သားဖြစ်ကြလိမ့်မယ်ဖခင်ကကျေးဇူးမသိတဲ့သူတွေကိုလည်းကျေးဇူးပြုတယ်ဖခင်ရှင်သနာတယ်လို့သင်တို့လည်းသနာခြင်းစိတ်ရှိပါ ဖျားသခင်ဟာအဆိုးဆုံးအပြစ်သားကိုရန်သူလိုဖျက်ဆီးဖို့မဟုတ်ပဲပျောက်သောသိုးကဲ့သို့ရှာဖွေကဲ့တင်ပြီးသိုးချန်သေးတို့ပို့ဆောင်တဲ့အရှင်ဖြစ်တဲ့အကြောင်းသခင်ယေရှုပြောပြတယ်ရှမာရိမြို့ရွာတွေကိုသခင်ယေရှုတမင်ဖြတ်သွားခဲ့တုန်းကလူတွေကိုတန်ဖိုးထားချစ်တတ်ဖို့သင်ပေးခဲ့တယ်ဒီရှမာရိလူတွေကိုရှေးရာစုနှစ်ပေါင်းများစွာကတည်းကအမျိုးမစစ်ဘူးလို့သတ်မှတ်လာခဲ့လို့ကျမတို့ကအယောမဝင်ခဲ့ကြဘူးလေ ဟိုအမျိုးသမီးကဘာတူလဲ ကျင့်မကောင်းတဲ့ရှမာရိအမျိုးသမီးပဲ လာငါတို့စားစရာအမြန်ဝယ်ပြီးပြန်မှသခင်ငါတို့ကိုမျှော်နေအောင်မယ်တောက်ရည်ရမလား တင်းဟာယူဒအမျိုးပဲကျမဟာရှမာရိအမျိုးသမီးပါဘာကြောင့်ကျမစီကရေတောင်းရတာလဲ ဘုရားသခင်ကျေးဇူးတော်ကို၎င်းတင့်ကိုရေတောင်းတဲ့သူဟာဘယ်သူဆိုတာသင်သိရင်ထိုသူကိုသင်တောင်းလိုက်မယ်ထိုသူကလည်းအသက်ရည်ကိုသင်အားပေးလိုက်မယ် တခင်မှာရေခတ်စရာလည်းမရှိရေတွင်းကလည်းနဲ့တယ်အသက်ရေကိုဘယ်လိုရနိုင်မလဲဒီရေတွင်းကိုကျမတို့အဖယာကုတ်ကကျမတို့ကိုပေးခဲ့တယ်
သူကိုယ်တိုင်နဲ့သားသမီးများတိရစ္ဆာန်များကဒီရေကိုတောက်ကြတယ်တခင်ကသူ့ထက်ကြီးမြတ်သလား ဒီရေကိုတောက်သူဟာနောက်တစ်ခါရေငတ်အောင်မှာပဲငါပေးတဲ့ရေကိုတောက်သူဟာဘယ်တော့မှရေမငတ်တော့ဘူးငါပေးတဲ့ရေဟာထာဝရအသက်ရှင်ဖို့ထွက်တဲ့သက်ဆန်းရေဖြစ်လိမ့်မယ် တခင်ရေကချင်းနဲ့ကင်းဖို့ရေလာခတ်ဆရာလဲမလို့အောင်အဲ့ဒီရေကိုကျမကိုပေးပါ မင်းယောက်ျားကိုခေါ်ပြီးပြန်လာခဲ့ ကျမမှာယောက်ျားမရှိပါဘူး မင်းမယောက်ျားမရှိဘူးလို့ပြောတာမှန်တယ်မင်းမယောက်ျား9ယောက်ရှိခဲ့ဘူးလေအခုမင်းနဲ့အတူတူနေတဲ့သူဟာမင်းယောက်ျားမဟုတ်ဘူးဒီကိစ္စမှာမင်းအမှန်ကိုပြောတာပဲ တခင်ကိုတော်ဟာပရောဖက်ဖြစ်မယ်ကျမတို့ဘူဘေးတွေဟာဒီတောင်ပေါ်မှာဖျားကိုကိုးကွယ်ကြတယ်ယူဒလူတွေကတော့ယေရုရှလင်မြို့မှာပဲကိုးကွယ်ရမယ်လို့ပြောတယ် ငါ့ကိုယုံပါဒီတောင်ကိုလည်းလာစရာမလိုယေရုရှလင်ကိုလည်းသွားစရာမလိုပဲကိုးကွယ်နိုင်တဲ့အချိန်ရောက်လာပြီသင်တို့ဟာကိုမသိတဲ့အရာကိုကိုးကွယ်နေကြတယ်ဒါပေမဲ့အခုအချိန်ရောက်ပြီအခုပဲရောက်ပြီခမည်းတော်ဖျားကိုမှန်မှန်ကန်ကန်ဝတ်ပြုကိုးကွယ်နိုင်ဖို့တန်ရှင်းသောဝိညာဉ်တော်ကမဆာမယ်ဖျားခင်ဒီနံဝိညာဉ်ဖြစ်တယ်စစ်မှန်စွာဝတ်ပြုကိုးကွယ်နိုင်မှုဝိညာဉ်တော်မဆာမှဖြစ်မယ် ဟိုအမျိုးသမီးပါလား တခင်ကဘာလို့သူနဲ့စကားပြောနေတာလဲ အဲ့ဒီမိန်းမကို तू သိလို့လား ကျမသိတယ်မေရှိယကြွလာမယ်ဆိုတာသူလာတဲ့အခါကျမတို့ကိုအလုံးစုံဖော်ပြလိမ့်မယ် ငါဟာမေရှိယပဲ လာကြည့်ကြပါကျမလှုပ်ခဲ့တဲ့အရာတွေကိုဖော်ပြတဲ့သူကိုလာကြည့်ကြပါဦးသူဟာကက်တင်ရှင်မေရှိယဖြစ်မလား ကဲတင်ရှင်လားဘုရားသခင်စေလို့မယ်လေလားမဖြစ်နိုင်ဘူး လာပါလာကြည့်ကြပါလာပါ သခင်ခုခုစားပါအောင် သင်တို့မသိတဲ့စားစရာငါမှရှိတယ် တယောက်ယောက်ကများကျွေးသွားလို့လား ငါကိုဆေလွတ်တော်မူသောသူရဲ့အလိုကိုဆောင်ခြင်းသူ့အမှုကိုပြီးစေခြင်းဟာငါစားစရာပဲလေပြင်းတွေဟာရိတ်သိမ်းဖို့ဝင်းမဲ့နေကြပြီ ကြည့်ပါဘလောက်ဝင်းမဲ့နေပြီလဲဆိုတာ ရင်းကောင်းဟာရှမာရိတွေအတွက်လည်းပါမှာ မြို့ထဲကလူတွေထွက်လာကြပြီးသခင်ယေရှုကိုသူတို့နဲ့နေဖို့သွန်သင်ဖို့တောင်းပန်ကြတယ်အဲ့ဒီမှာ2ရက်နေကြတယ်ရှမာရိမြို့သားများစွာကိုတို့ကိုယုံကြည်ကြတယ် စိုးရင်လို့သင်တို့အသက်တာတထောင်ခန့်တိုးလာလားဒီလိုသေးတဲ့အရာကိုတော့မလုံနိုင်တာဘာလို့တခြားအတွက်စိုးရင်ကြတယ်လဲတော်နေပင်အကြောင်းစဉ်းစားကြည့်ပါသူတို့ဟာခြီလဲမငင်ဒါပေမဲ့ဖုံးကြီးတဲ့ရှောမုံမင်းကြီးအဝတ်ကသူတို့ကိုမမီဘူးယုံကြည်အားနဲ့တော့သူတို့အခုရှိပြီးမနှက်ပံမိရှို့လိုက်တဲ့တောမြက်ပင်ကိုဒီလိုအဝတ်နဲ့ဖုံးလွှမ်းရင်ဒီထက်မကသင်တို့ကိုအဝတ်နဲ့ဖုံးလွှမ်းတော်မူမယ်ယုံကြည်အားနဲ့တဲ့သူတို့ကို ယုံကြည်ခြင်းတိုးပွားစေပါ သင်တို့မှာမုံညင်းစေးလောက်ယုံကြည်ခြင်းရှိရဲ့သဖန်းပင်ကိုသင်ဒီမြစ်ကကျွတ်ပြီးပင်လယ်ထဲစိုက်နေလို့ဆိုရင်သင်တို့စကားကိုနားထောင်လိမ့်မယ်မာရင်းစရာအကြောင်းရှိမယ်ဒါပေမဲ့မာရင်းစရာအကြောင်းဖြစ်စေသူဟာအမင်္ဂလာဖြစ်တယ်
သူငယ်တစ်စုံတစ်ယောက်ကိုမှားယွင်းစေသည့်ထက်လေဘဲမှာကြိတ်ဆုံကြောက်ကိုဆွဲပြီးပင်လယ်ထဲမှာချခံရရင်တာပြီးကောင်းတယ်ဘုရားသခင်ရဲ့နိုင်ငံတော်ဟာဘာနဲ့တူလဲဆိုရင်ဥယျာဉ်မှာစိုက်တဲ့မုံညင်းစိတ်လိုပဲထိုအစိတ်ဟာချီးပွားပြီးငှက်တို့ဟာကိုင်းခက်တွေပေါ်မှာနားနေမိခိုကြတယ် သူပြောတာငါတိတ်နားမလဲဘူး အခုခန်းတွေဆိုးတဲ့သူတွေနဲ့ဘာကြောင့်အထူးစားတော့ကြတာလဲ စိုးသောသူ ကျမ်းမာတဲ့သူဟာဆေးသမားကိုမလိုဘူးနာတဲ့သူပဲလိုတယ်ဖြောင့်မတ်တော်သူတွေနောင်တရဖို့ငါလာတာမဟုတ်ဘူးဆိုးတဲ့သူတွေအတွက်လာခြင်းဖြစ်တယ် ငါသူ့ဝတ်တော်ကိုတို့ရင်ယောဂပြောင်းမှာပဲ ဘယ်သူငါ့ကိုတို့တာလဲတရားရောက်ငါ့ကိုတို့လိုက်တယ်ငါကိုကတကိုးထွက်တာငါသိတယ် ကိုတို့ကိုတို့တာကျမပါသခင်တစ်စက်နှစ်လုံးကျမသွေးသွန်တာဆွဲခဲ့ပါတယ်ငွေတွေကုန်ပြီးဆေးဆရာတွေလည်းမတက်နိုင်ကြဘူးကိုတို့ရဲ့အဟိုးတော်ကိုတိုးပြီးတာနဲ့ကျမယောဂပျောက်သွားပြီ သမီးသင်ယုံကြည်ခြင်းသည်သင်အနာကိုငြိမ်းစေပြီငြိမ်ဝတ်စွာသွားပါ ကျေးဇူးပါ သမီးလို့ခေါ်တယ် အေးလေပြည့်ညက်တရားအရဆိုရင် तू ဟာ12နှစ်လုံးလုံးမတန့်ရှင်းသူပေါ့ ချက်ကြောက်နေရတဲ့သူ့ဘဝကိုသခင်ချမ်းသာပေးခဲ့တယ် ဘာကတာလွန်ကောင်းမွန်တဲ့ကျမ်းမာခြင်းကိုဖြစ်စေတာလဲသခင်ရဲ့တကူတော်လားသခင်ရဲ့တနာခြင်းကရုဏာလား ချစ်သူတို့မကြောက်ကြနဲ့သင်တို့အဖာသည်သင်တို့အားနိုင်ငံတော်ကိုပေးဖို့အလိုရှိတယ်သင်တို့ဥစ္စာတွေကိုရောင်းပြီးဆင်းရဲသားတွေကိုပေးလိုက်ပါမဟောင်းနွားမပြည့်စည်နိုင်တဲ့ဘန္နာတော်တွေကိုကောင်းကင်နိုင်ငံတော်မှာစုဆောင်းပါဘာကြောင့်လဲဆိုတော့သခိုးမရောက်ပိုးမွားများမပြည့်စည်နိုင်လို့ပဲသင်တို့ဘန္နာရှိတဲ့နေရာမှာသင်တို့စိတ်နှလုံးရှိမယ်အတော်ကြီးသင်၏အနာပြောက်ပြီအော်ဆရာပဲသူ့အနာပြောက်သွားပြီလာကြည့်ချပါ အော်ဆရာပဲ ကျေးဇူးတော်ပဲ18နှစ်လုံးငါခံစားခဲ့ရတာ 6ရက်လုံးလုံးအလုပ်လုပ်နိုင်တယ်အနာယောဂါကိုလည်းငြိမ်းနိုင်ပါတယ်ဥပုံနှစ်မှာမလာကြပါနဲ့ ပြိုးဝတ်တဲ့သူတွေသင်တို့ရဲ့တိုးနွားတွေကိုဥပုံနေ့မှာခြံထဲကလွတ်ပြီးရေတိုက်ကြတယ်မဟုတ်လား18နှစ်လုံးစာတန်ချုပ်နှောင်ထားတဲ့အာဗြဟံရဲ့သမီးကိုဥပုံနေ့မှာငါမပြောက်ကင်းစေရဘူးလား
မဟာမိုင်းကြီးမှုကိုပြုတဲ့သူပါ မောရှိရဲ့ပညာအရဒီမိမကိုကြောက်ခဲနဲ့ပြည့်ရမယ် ဟုတ်တယ်ကြောက်ခဲနဲ့ မင်းမပြည့်ပြည်စားမ ဟုတ်တယ်ကြောက်ခဲနဲ့ဖြစ်ပါဖြစ်ပါ သင်ဘာပြောမလဲ ဆရာကျုပ်တို့မှာတက်တဲ့2ဦးရှိပါတယ် ဒီမျိုးသမီးကိုဘာလုပ်ကြမှာလဲ မင်းတို့တဲကအပြစ်ကင်းတဲ့သူဟာကြောက်ခဲနဲ့စပေါက်မင်းကလေးသူတို့ဘာမှမင်းကိုဘယ်သူမှမစီရင်ဘူးလား မစီရင်ပါဘူးတခင် ငါလည်းတင့်ကိုမစီရင်ဘူးသွားတော့နောက်တစ်ခါဒူးစရိုက်ကိုမပြုတ်နဲ့ ကျွန်တော်ကိုချူပါ ငါပခုံးတော့တက်ပါမြင်ရပြီလား ကျွန်တော်ယေရှုကိုမြင်ရပြီ ပညာကိုဖျက်တာပဲဥပုပ်နေ့ကိုချိုးဖောက်တာပဲ သောစီတွေကလမ်းပေါ်မှာကြားလို့ အပြစ်သားတွေနဲ့တစ်ဖွဲ့တည်းပဲ သူ့ကိုဒီတိုင်းလို့ထိုင်းရင်တော့အားလုံးသူ့နောက်ကိုလိုက်ကြလိုက်မယ်ရောမအာနာပိုင်တွေကအပြစ်ပေးတဲ့အနေနဲ့ဗိမာန်တော်ကိုဖျက်ဆီးလိုက်မယ် တချို့ကကောင်းနေပြီမှကြား သူတို့ဟာကိုရောကိုအပြစ်ရှာလို့မရတော့ကိုရောဟာဖျားခင်ထံကကြွလာတဲ့မေရှိယဆိုတဲ့စကားကိုဆက်မပြောနိုင်အောင်လုပ်ဖို့ဆုံးဖြတ်လိုက်ကြတယ်ပြီးတော့ကိုရောကိုတစ္ဆာဖောက်ချင်တဲ့သူတူဦးကိုလည်းရှာခဲ့ကြတယ်ခင်ယေရှုဟာတပည့်တော်တွေနဲ့တန်လွင်တောင်ပေါ်မှာဆုတောင်းလေးရှိတယ်အဲ့ဒီညမှာကိုရောဟာတိတ်ကိုစိတ်ပူပန်နေပုံပဲ ဘာကြောင့်အိတ်နေကြတာလဲထကြစုံစမ်းခြင်းနဲ့ကင်းလွတ်ဖို့ဆုတောင်းကြယူဒာဒါဟာတစ္ဆာဖောက်တဲ့အနမ်းလား ရှင်ဒါနဲ့ခေါက်လိုက်ရမလားသူ့ဖမ်းပါ တော်တော့ တပြားကိုဖမ်းတယ်လို့ဓာတ်အတုပ်များနဲ့လာကြသလားဗိမာန်တော်မှာသင်တို့နဲ့ငါရှိတဲ့အချိန်ဘာကြောင့်ငါ့ကိုမဖမ်းတာလဲဒီအချိန်ကမင်းတို့အချိန်ပဲအမှောင်ဖုံးချိန်လည်းဖြစ်တယ် သူ့ဖမ်းချ
သူ့မိတ်ဆွေကသူ့ကိုတစ္ဆာဖောက်တယ် သူ့နောက်လိုက်တပည့်တော်လား ငါတို့အားလုံးယုံကြည်စိတ်ချရတဲ့လူတစ်ယောက်ပဲ သူ့ကိုတေချာကြည့်ထား အဲ့ဒီညမှာအဆောင်တွေကကိုတို့ကိုပြည့်ရပြုပြီးရိုက်ပုတ်ကြတယ် ဘယ်သူရိုက်တာလဲဟောဆန် ဟောဆန်ဘသူလဲမင်းကိုရိုက်တာပဲသူလဲရလိုက်ငါပြောနေရက်တရားရုံခေါ်ခဲ့ပြောပါတင်ဟာမရှိရလား ငါပြောလဲတင်းတို့ယုံမှာမဟုတ်ဘူးငါတင်းတို့ကိုမေးလဲတင်းတို့ဖြေမှာမဟုတ်ဘူးဒါပေမဲ့နောက်တစ်ချိန်မှာလူသားဟာဘုရားခင်ရဲ့ဘုန်းတော်လက်ရဘက်မှာထိုင်တော်မူမယ်ဒါဆိုတင်းဟာဘုရားသားလားတင်းပြောတဲ့အတိုင်းမှန်တယ်ဘုရားကိုလွန်ပြီးပြောနေတာပဲ ဘယ်သက်သိဘယ်သူအခွင့်နဲ့ဒီစကားကိုဘုရားကိုလွန်ကျူးပြီးပြောတာဒါဘယ်အောင်စော်ကားတာပဲ သားကြောင့်အသေးခံထိုက်တယ်သူကိုပြည်လမင်းစီခေါ်ပါမယ် ဟုတ်တယ်ဒါသွားစို့ ဒါနဲ့သူတို့ဟာကိုရော့ကိုယောမအာနာပိုင်ပုံတိပိလက်မင်းထံခေါ်သွားကြတယ်အရက်ဆက်ဆုံးပိလက်မင်းဟာထောင်ပေါင်းများစွာသောလူတွေကိုကားစဉ်တင်တတ်ဖို့တာဝန်ယူရတယ် ကိုမနဲ့စောစောဘာတွေများတောင်းဆိုကြကြတာလဲ လူတွေကိုလမ်းမအောင်သူသွေးဆောင်နေတယ် ဗိမာန်တော်ထဲမှာစူပူအောင်လုပ်ပါတယ် သူကကဲသားကိုခုမဆောင်ရဘူးတဲ့သူကိုသူလဲကဲတင်ရှင်ဘယင်လို့ပြောတယ်ဒါကြောင့်သူ့မှာအပြစ်ရှိတယ် ဘယင်သင်ဟာယူရတွေရဲ့ဘယင် သင်ပြောတဲ့အတိုင်းပဲကဲသားပြင်ကလွဲပြီးကျွန်တော်တို့မှာဘယင်မရှိဘူး ကိုဖျားလို့ပြောတဲ့သူကျုပ်တို့ပြည့်ညက်တရားအရာသေပစ်ထိုက်တယ် ဒီလူသူ့မှာသေတိုက်တဲ့အပြစ်တစ်ခုမှမရှိဘူးဒါကြောင့်သူ့ကိုဆုံးမပြီးလွတ်ပေးလိုက်မယ် သူ့ကိုလွတ်ပေးရင်တင်ကကဲသားရဲ့မိတ်ဆွေမဟုတ်တော့ဘူး သူ့ကိုကားတင်တပ်ပါ မင်းတို့ရိုက် ကိုဘီလို့ပြောတဲ့သူကကဲတာဘီကိုစန့်ကျင်တာပဲ ဘာအောင်စောင့်နေတာလဲပြလက်မင်း ခေါ်တော့လိုက်သူ့ကိုတန်လိုက်ကားတင်လိုက် မလုပ်ခဲ့ပါဘူး သူ့ကိုကားတင်ပါ ဟ
သူတို့ကိုခွင့်လွတ်ပါသူတို့မသိပဲလုံးမိတဲ့အပြစ်ကိုလွတ်ပါ ခမညာကဲတင်ရှင်ဆိုရင်ကိုကဲပါလားပြီးတော့ကျုပ်တို့ကိုကဲလီဖះကိုမင်းမကြောက်ဘူးလားငါတို့ကကို့အပြစ်နဲ့ကိုခံရတာသူကဘာအပြစ်မှမရှိပဲခံရတာယေရှုယေရှုပြု၍ကျွန်တော်ကိုကယ်ပါ ငါဂတိပေးတယ်ဒီနေ့ငါနဲ့အတူပရဒိတုပုံမှာအတူရှိမယ်မွန်းတဲ့အချိန်မှာကောင်းကင်တစ်ပြင်လုံးဟာ3 နာရီလောက်မှောင်မိုက်သွားတယ်။ ဟိုးအဖကျွန်ုပ်ဝိညာဉ်ကိုလက်တော်သို့အပါဤ ဖျားသခင်ဘုန်းကြီးပါစေဒီလူဟာဖြောင့်မတ်တဲ့သူပဲလွတ်တော်အရာရှိတွေထဲမှာသူတော်ကောင်းဖြစ်တဲ့အရိမတ်သဲမြို့သားယောသတ်ဆိုတာရှိတယ်။သူဟာသခင်ယေရှုကိုအပြစ်တင်စီရင်တဲ့အထဲမှာမပါခဲ့ဘူး။သူဟာပိလတ်မင်းထံမှာယေရှုရဲ့အလောင်းတော်ကိုဥပုသ်နေ့နေမဝင်မီတကြိုနိုင်ဖို့ခွင့်တောင်းခဲ့တယ်။ ကျမတို့ကိုသခင်အလောင်းတော်ကိုကြည့်ခွင့်ပေးပါ ကူညီပါမယ်ဒါပေမဲ့မြန်မြန်လုပ်ပါဥပုံနဲ့ရောက်တော့မယ် ဘာလို့သူ့ကိုတတ်ရတာလဲ ဖျားရဲ့သားတော်ဆိုရင်ဘာလို့သူ့ကိုတတ်ရတာလဲ ဒီမေးခွန်းတွေကိုငါမေးခဲ့တယ်ဝိညာဉ်ဆိုးတွေနဲ့လူသေးတွေကတောင်ကိုရော့စကားနားထောင်ရတာပဲဒါကို तू မတားဆီးနိုင်ဘူးလား သူဟာကယ်တင်ရှင်ဆိုတဲ့မျှော်လင့်ချက်နဲ့နောက်တော်ကို3 နှစ်လိုက်ခဲ့တယ်အခု तू မရှိတော့ဘူးငါဘာလုပ်ရမလဲ ဝမ်းနဲ့ဆရာပဲ ဒါပေမဲ့စက်သိန်းကတော့သိလှတယ်အသေးခံပြီး3 ရက်မြောက်နေ့နနက်စောစောမှာငါတို့ဟာအလောင်းတော်ကိုလိမ့်ကြံဖို့ပြင်ဆင်ထားတဲ့အမွှေးနှသားတွေယူပြီးတင်းချိုင်းကူကိုသွားခဲ့တယ်ကြောက်တော့မရှိတော့ဘူးပေထရုယာကုပ်ယောဟန်နားထောင်ပါအောင် ကူမမကြောက်တော့ပွင့်နေပြီကူထဲမှာတခင်လောင်မရှိတော့ဘူး တင်းချိုင်းကနေသခင်ကိုယူသွားကြပြီသခင်ဘယ်မှာလဲ ဘာ
တခင်အလောင်းမရှိတော့ဘူးဟုတ်လား ကိုယ်တိုင်သွားကြည့်ကြပါသင်္ချိုင်းတော်ကိုသွားကြည့်ပြီးနောက်ပေတရုဟာတခြားတပည့်တော်တွေစီပြန်သွားခဲ့တယ်။ဒါပေမဲ့ကျမကတော့အပြင်မှာနေခဲ့ပြီးတွေးတောရင်းငိုနေခဲ့မိတယ်။စစ်သားတွေယူသွားတာဖြစ်လိမ့်မယ်။ပါရီရှယ်ရီလားမသိဘူး။ငါတို့မျောလင်းချက်တွေပျက်စီးသွားပြီ။တခင်အလောင်းကိုတော့ခြံထားပေးတင်တာပေါ့အချင်းမိမဘာကြောင့်ငိုနေတာလဲသူတို့ကျမသခင်ကိုယူသွားကြပြီဘယ်မှာထားလဲဆိုတာမသိဘူးအချင်းမိမဘာဖြစ်လို့ငိုနေတာလဲဘသူ့ကိုလိုက်ရှာနေတာလဲ သခင်သူ့အလောင်းကိုယူသွားခဲ့ရင်ဘယ်မှာထားလဲဆိုတာပြောပါကျမသွားယူပါမယ်မာကြီးသခင်ဖေဟာငါ့ကိုမဖက်နဲ့အောင်ငါခမီးတော်ထံကိုမသွားသေးဘူးသခင်အသက်ပြည့်ရှင်ပြီငါညီကိုတွေစီသွားပြီးဒီအကြောင်းကိုပြောပါကိုရောကျမတို့မမေ့ဘူးပဲဖျားခင်ကျမတို့မစွန့်ဘူးသွားပြောပါသခင်ကိုကျမတွေ့ပြီကယ်တင်ရှင်ကိုကျမတွေ့ပြီသူပြန်ရှင်လာတယ်ဟုတ်တယ်ဘလို့သခင်ကိုတေခြင်းမနိုင်ဘူးဒါဆိုဘာလို့အသေးခံခဲ့တာလဲတေခြင်းတရားကိုအောင်နိုင်ဖို့အတွက်ပေါ့အိုးကျမအဲ့ဒီနေ့ကိုနားမလည်ခဲ့ဘူးကိုရောကကျမတို့ရှိကိုအချိန်ချင်းရောက်လာပြီးသွန်သင်ခဲ့တယ်ယေရှုမလာခင်နှစ်ပေါင်းများစွာကတည်းကပရောဖက်တွေကျမ်းစာထဲမှာကြိုတင်ပြောထားတယ်ဂတိထားတော်မူရာကယ်တင်ရှင်ဟာဝေဒနာများစွာကိုခံစားရမယ်ဟေရှာယကထိုသူသည်ငါတို့လွန်ကျူးခြင်းအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေ၏ငါတို့ငြိမ်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့ပေါ်သို့ရောက်၍သူခံရသောဒဏ်ချက်အဖြစ်ငါတို့သည်အနာပြောက်ရရှိကြ၏လို့ပြောထားတယ်မောရှေကတစ်တိုင်မှာဆွဲထားခြင်းကိုခံရသောသူသည်ကျင့်ခြင်းကိုခံရသောသူဖြစ်၏လို့ပြောထားတယ်။ယေရှုလက်ဝါးကားတိုင်ပေါ်မှာအသေးခံခဲ့ပြီးကျမတို့ရဲ့အပြစ်သေးခြင်းစတဲ့ကျင့်ခြင်းကိုခံခဲ့တယ်။သူ့ရဲ့အသေးခံခြင်းနဲ့ပြန်လည်ရှင်ပြန်ထမြောက်ခြင်းဟာမကောင်းမှုတွေရဲ့စုပ်ခိုင်ခြင်းကနေလွတ်မြောက်စေတယ်။အမှောင်တကူကကယ်တင်ခဲ့ပြီးတို့ရဲ့စိုးရိမ်ကြောက်ရွံ့နေရတဲ့ဘဝကရွေးနှုတ်ကယ်တင်ခဲ့တယ်။တို့အဖအာဗြဟံကိုဖျားခင်ဂတိထားခဲ့တဲ့အတိုင်းသူ့အားဖြင့်လူမျိုးတကာတို့ဟာဒီကောင်းကြီးမင်္ဂလာကိုခံစားကြရမယ်။လူမျိုးအလုံးအမျိုးသမီးတွေရောလား။ယေရှုကကျမကိုအာဗြဟံရဲ့သမီးလို့ခေါ်ခဲ့တယ်။သင်ဟာမျက်နှာဝေရသမီးဖြစ်တယ်။ခရစ်တော်ဟာ12 နှစ်သွေးသွန်နာဆွဲတဲ့မိန်းမကိုကျမ်းမာစေတယ်လို့ကျမလိုလူကိုလည်းကောင်းချီးပေးခြင်းနဲ့တို့တွေအရှက်တကွဲအကျိုးနည်းခြင်းနဲ့မထီမဲ့မြင်ပြုခြင်းတွေအတွက်ဝမ်းနည်းစရာမလိုတော့ဘူးယေရှုကိုယ်တိုင်ပြောခဲ့တယ်ထာဝရဘုရားရဲ့ဝိညာဉ်တော်ဟာငါ့အပေါ်မှာတည်င
ဆင်းရဲသားတို့ဝမ်းမြောက်ဖွယ်တဲ့င်းကိုပြောပြဖို့ဖန်စီချုံနှောင်ခံရသူတွေလွတ်မြောက်ဖို့ကမ်းတော်သူတွေမြင်ရဖို့ညှင်းဆဲခံရသူတွေကဲတင်ဖို့ဘုရားသခင်ရဲ့မင်္ဂလာတဲ့င်းကိုပြောကြဖို့ငါ့ကိုစေလွတ်တော်မူပြီယေရှုဟာယောဂါကြောင့်မတတ်ရှင်းသူလို့သတ်မှတ်ခံရတဲ့အမျိုးသမီးတွေကိုတို့ထိပြီးပျောက်ကင်းစေခဲ့တယ်။ကိုရောဟာကလေးလူကြီးကြားမမရွေချမ်းသာသောသူဆင်းရဲသူဖြောင့်မတ်သူအပြစ်ရှုသူတွေကိုတွင်တင်ဆုံးမပြီးသူတို့တွေရဲ့ဂုဏ်သိက္ခာကိုပြန်လဲအနှင်းယုံမျှမကမေတ္တာတော်ကိုလည်းဖော်ပြခဲ့တယ်။ယောဂါပျောက်စေတယ်။နတ်ဆိုးတွေကိုနှင်ထုတ်တယ်။လူတွေကိုစာတန်ရဲ့ချီနှောင်မှုကလွတ်မြောက်စေတယ်။ဒါကဝိညာဉ်ဆိုးနဲ့ဝိညာဉ်အားလုံးပေါ်မှာတကောအာဏာရှိကြောင်းပြလိုက်တာပဲကိုရောဟာတည်နေတဲ့သူတွေကိုပြန်လဲအသက်ရှင်စေခြင်းဖြင့်တည်ခြင်းတရားကိုအစိုးရကြောင်းကိုလည်းပြသခဲ့တယ်စာရန်နဲ့ဝိညာဉ်ဆိုးတွေကခရစ်တော်ကိုကားစင်တင်ချိန်မှာသူတို့အောင်ပြီလို့ထင်ခဲ့တယ်ဒါပေမဲ့ခရစ်တော်ဟာရှင်ပြန်ထမြောက်ခြင်းအပြင်စာရန်နဲ့တည်ခြင်းပေါ်မှာတကူကြီးကြောင်းပြခဲ့တယ်ဒါဆိုသူကကယ်တင်ရှင်ပေါ့ဖျားစေလွတ်တဲ့သူပဲဒီလိုအံ့ဩဖွယ်ရာများကိုလှုပ်ဆောင်နိုင်မှာဖြစ်တယ်သခင်ယေရှုလိုတနာကျင်နာတတ်သူတကိုးကြီးသူယုံကြည်စိတ်ချထိုက်သူသာတို့တွေရဲ့ယုံကြည်ကိုးကွယ်မှုကိုခံထိုက်တော်မူတယ်။ဖျားခင်ဒီကဘာကြီးကိုဖန်ဆင်းတုန်းကလူယောက်ျားနဲ့လူမိန်းမကိုသူနဲ့အတူအသက်ရှင်စေပြီးသူ့ရဲ့ဝမ်းမြောက်ခြင်းတွေကိုခံစားရဖို့ဖန်ဆင်းခဲ့တယ်။ဒါဟာသူ့ရဲ့အကြံစီပဲ။ဒါပေမဲ့တို့တွေဟာဖျားသခင်ကိုမယုံလို့အမိန့်တော်ကိုလည်းမလိုက်နာကြဘူး။ဒါကြောင့်တို့တွေဟာဖျားသခင်နဲ့ဝေးကွာသွားပြီးယောက်ျားနဲ့မိန်းမကြားမှာရှိတဲ့ဆက်ဆံရေးလည်းပြက်ပြားခဲ့တယ်။တို့တွေကလည်းနာခံမှုမရှိခဲ့ကြဘူး။ကျမ်းစာကဖြောင့်မတ်သောသူမရှိတယောက်မျှမရှိလို့ဖော်ပြထားတယ်။အဲ့ဒီအဖြစ်တရားရဲ့ရလဒ်ကတော့တည်ခြင်းနဲ့ဖျားသခင်နဲ့ဝေးကွာခြင်းပေါ့။ဒါပေမဲ့ဖျားသခင်ကတို့တွေကိုသူ့ရဲ့မေတ္တာနဲ့ဝေးကွာပြီးစိုးရိမ်ကြောက်ရွံ့ခြင်းနဲ့ဆက်လက်အသက်ရှင်နေမှာကိုမလိုလားဘူး။ဒါကြောင့်ဖျားသခင်ဟာအာဗြဟံရဲ့သားနေရာမှာသူ့ကိုပြင်ဆင်ပေးခဲ့တယ်လို့တို့တွေအစားယေရှုကိုအသေးခံဖို့စီလွတ်ခဲ့တယ်။သခင်ယေရှုရဲ့အသက်တာအသေးခံခြင်းပြန်လည်ရှင်ပြန်ထမြောက်ခြင်းဟာဖျားသခင်နဲ့ခရစ်တော်နောက်လိုက်သူတို့ရဲ့ဆက်ဆံရေးကိုပြန်လည်ထိမ့်သိမ်းပေးခဲ့တယ်။ဒီအနန္တတကုရှင်ဖျားသခင်နဲ့ရင်းနှီးတဲ့ဆက်ဆံရေးဟာတို့တွေသေဆုံးသွားတာတောင်အဆုံးသတ်သွားမှာမဟုတ်ဘူး။ကားတိုင်ပေါ်ကရာဇဝတ်သားဟာတေခါနီးမှာယေရှုခရစ်ကိုယုံကြည်ခဲ့တယ်။ယေရှုကလည်းယနေ့သင်သည်ငါနဲ့အတူပရိသတ်သုတ်ပုံမှာရှိမယ်လို့ဂတိပေးခဲ့တယ်။ခရစ်တော်ကိုယုံကြည်သူတိုင်းဟာထာဝရငရဲကလွတ်မြောက်ပြီးဖျားသခင်နဲ့အတူအစဉ်အမြဲနေရမှာဖြစ်တယ်။ဘလို့ယုံကြည်ခြင်းနဲ့သခင်နောက်လိုက်ရမယ်။ तू ဘလို့လက်ခံနိုင်မလဲ။မာရီနဲ့ကျမကိုသူလက်ခံခဲ့တယ်ဘလို့သိရမလဲသူ့ကိုယုံပါမေးပါသူနဲ့စကားပြောပါကောင်းကင်ဘုံ၌ရှိတော်မူသောအဖကိုရဟာတန့်ရှင်းပြီးဖြောင့်မတ်ပါတယ်ကျမကိုချစ်တဲ့အတွက်ကျေးဇူးတင်ပါတယ်ကိုရောကိုဆန့်ကျင်ပြီးအပြစ်များလုပ်ခဲ့ပါတယ်ဂရုထားတော်မူတဲ့ကယ်တင်ရှင်ယေရှုကိုအရှက်နဲ့ကျင့်ခြင်းတရားကိုဖျက်ဆီးဖို့ဆေလွတ်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ကျမကိုစားအသေးခံပေးတဲ့အတွက်ကျေးဇူးတင်ပါတယ်။သက်ရှင်တော်မူသောကယ်တင်ရှင်နောက်ကိုကျမလိုက်ချင်ပါတယ်။ကျမကိုခွင့်လွှတ်ပြီးလက်ခံတဲ့အတွက်ကျေးဇူးတင်ပါတယ်။အာမင်။အာမင်။အာမင်။ယေရှုပါယေရှုပါယေရှုပြောတယ်ငါသူတို့ဟာငါအတန်ကိုကြားတယ်သူတို့ကိုငါသိတယ်သူတို့ငါနောက်လိုက်တယ်ကိုရရှင်ကိုသိတယ်ရစ်ခါပြီးတော့ရှင်ကိုချစ်တယ်ဒါဟာထာဝရတော်ဆက်မှုရဲ့အစပဲ
သခင်ကိုပိုတိကျွမ်းရင်ရင်းနှီးမှုပိုနဲ့ဆိုင်မယ် နှုတ်ပတ်တော်ကိုနာခံလေကျွန်ုပ်တို့ကြီးထွားလေပဲ ယုံကြည်ခြင်းနဲ့ဆုတောင်းနိုင်တယ် သူ့ကိုယုံကြည်တဲ့သူတွေနဲ့အတူ ပြီးတော့သခင်အကြောင်းကိုတခြားသူတွေကိုပြောပြမယ်သခင်ပြောတာတွေကိုမှတ်ထားပါ သင်တို့ကိုဖျားသခင်ကောင်းကြီးပေးမယ်ကောင်းကင်၌၎င်းမြေကြီး၌၎င်းစီရင်ပိုင်သောအခွင့်ရှိသမျှကိုငါခံရပြီသင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလျက်ခမည်းတော်သားတော်သန့်ရှင်းသောဝိညာဉ်တော်၏နာမ၌ဗတ္တိဇံကိုပေးကြလော့သင်တို့အားငါပေးသမျှသောပညတ်တော်တို့ကိုစောက်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလော့ငါသည်လည်းခက်ကဘာကုံသည့်အတိုင်းသင်တို့နှင့်အတူအစင်မပြတ်ရှိမယ်